ังนะวะเอ๊ะเนเน่จิวะล่ะหิเว้ยตั้วตี้รอซ้าลงมะละวุตรองตามีเมียวญ่าซ้านี่จ้ะแม่งาเมียนมาตันนี่แหละเมียนมาน่ะเนาะตะเกยเมษาก็ราวาสนาบ่าโอ้ได้ได้จ้ะแล้วอะไรปูเลยนามเหมียวมายางกงจีนางกงเหมียวมานามเหมียวจีนางกงเหมียวหมูยางกงเหมียวยางกงเหมียวมานามเหมียวจีแล้วหมูเลยนามเหมียวจีอ้งมวยเซนอ้งละเซนอ้งนุเซนนี่ว่ายีเงินซงบดุดงอ้งตะเปียซีชั่วชั่วฮะอะไรมาปลิ้นไส้ฟังก้อเซนอมีเซนนี่ว่ายีเงินซงบดุดงอัมพัสเซนตัวเมียซาซาตองเนี่ยอะไรมาไอ้ยาวีได้มานามเหมียวจีมีเจ้าเซนนี่ละบายเซนนี่ว่ายีเงินซงบดุดงส่งมันมึงมาส่งกำมันสูเจ้าเอามาเนี่ยก็เอามาไอ้เมียมาตันนี่โอเคเอาล่ะนี่กูอยู่วานี่เว้ยดีพี่เนาะกิโลเนี่ยวาตันนี่เนี่ยวาวาตันนี่วานี่เว้ยนี่เลยอ้ายช่องไม่ดีเนี่ยนี่เลยแหละเป็นมันเนี่ยไอ้တော့เมียยูเรียหลักนี่ยัดยัดยัดเออลุยัดเลยสั่งบานานาจานานาบานานานาบานานาจานาปานาปานาจานาปาบานานาจานาจานาปานาจานาปานาจะปานาจะปานาจานาปานาจานานาปานาปานาจานาปานาปาจานานาปานาจานาปานาจานาปานาจะปานาจะปานาจานาปานาจานานาปานาปานาจานาปานาปาจานานาปานาจานาปานาจานาปานาจะปานาจะปานาแล้วเขามากองทำไมอ่ะตู้เลยจ้ะเราไม่เข้าไม่เข้าอุ้งเลยไม่เข้าหรอกจ้ะมาอ๋อเดี๋ยวแกตอนนี้เราว่าจะน้องตัวเองยังเซ็งนะเดี๋ยวแกชวนยี่เบี้ยจีบอ่ะโอเคตู้เนี่ยเป็นส่วนลูกเสียงอุโบกขาช้างตาไส้ก้านนี่นี่ตู้เนี่ยอุ้งเลยเดียวชื่ออ่ะอู้ตู่รอชูเส้นน่ะตะโบอะไรมุ่นน่ะทองจ้ะคนละนิดตู้เนี่ยมาเดียวชื่ออินทรีย์ชินชินเจ้ามูอ่ะไปถ่าน่ะกูพาผิดนี่ฮ่าๆน้องเดียวชื่อได้แล้วตู้เนี่ยมาไม่ยินละขานาโกเล่นละกินสาผิดโหลนูนรงๆเพ็ดน่ะอะเหี้ยก็เพ็ดฮ่าน้องน้องเดียวชื่อได้แล้วตู้เนี่ยกูมองตันจ้าวเนี่ยมาเนี่ยตองเมียวมาหนักกะฮะอยู่แต่อยู่แต่มูแล้วมูအလားဗလားအငယ်ဆုံးသူ့ညီမအငယ်ဆုံးလေးမှာချစ်စရာလေးမတ်သက်ရှင်တက်ရှင်တဲ့သဘောပြီးတွင်နဲ့နေဆုံးသွားကျွန်တော်တို့ကတော့မှရက်လျက်ပြောင်းတာတခုမှမဟုတ်ဘူးခေါင်းမကင်နဲ့ခေါင်းမကင်နဲ့မေးမေးမေးဘယ်လိုပညာတက်ပညာတက်လို့လူကျွန်တော်ဘယ်တက်တက်တက်တယ်အဲ့ဆိုဒီကလေးနဲ့မင်းနဲ့ပညာပြတယ်အားလုံးစားမေးရတယ်ရတယ်ရတယ်အဲ့ဆိုဘာမမေးဘူးကလေးတွေသိတာဟာပဲမင်းမေးမှာဩကလေးတွေသိတာငါမသိအောင်ကလေးတွေနဲ့မင်းကိုရှင်းမေးမှာအားလုံးစားမှာအားလုံးရအောင်ကသားလေးတို့ကလည်းဟိုလေးလေးဆိုပြီးဖြေပေးနော်ဟိုအင်္ဂလိပ်လိုလိမ္မော်စီကိုဘယ်လိုခေါ်လဲလေလေအော်ရင်းမလေးကအိုအာဂျီအီအော်ရငါပြီးခုံဖတ်ဒါအင်္ဂလိပ်လိုလေမလေးအော်ရင်းဟုတ်တယ်မှန်တယ်ဗျာအော်ရင်းကျန်ငါးသီးကိုအင်္ဂလိပ်လိုဘယ်လိုပေါ့အော်ရင်းအိုအာဂျီကျန်ငါးသီးဝေဝေခလေးရအော်ရင်းမေးငါ့ကြောင့်မကျန်ငါးသီးမေးရလားပညာရှိဖြေလို့ရတယ်ဒါအင်္ဂလိပ်လိုမြားကိုဘယ်လိုခေါ်လဲမလေးမလေးတာအဲ့လိုမြားဂျင်ကလေးကိုဘယ်လိုပေါ့လဲအဲ့လိုဂျင်ကလေးဟီးကိုရေမေးငါ့ကြောင့်မှအင်္ဂလိပ်မေးရလားတောင်းသားရဲ့ဟဲ့မညာမနဲ့လို့ဟာအင်္ဂလိပ်လိုစင်ဘူးဘယ်လိုခေါ်လဲအင်္ဂလိပ်ပါဟာမာအင်္ဂလိပ်ပါအင်္ဂလိပ်လိုပွဲစင်ဟိုတီကောင်ဘယ်လိုပေါင်းလဲအလီဘတ်တီကောင်ဟာကောင်းကောင်းမေးပါဟာအဲ့ဒါကောင်းလားမိချောင်းဘယ်လိုခေါ်လဲခရိုကိုတိုင်းအဲ့မင်းမိချောင်းငမိုးရဲ့မိချောင်းခရိုကိုတိုင်းမှန်းနေမိချောင်းကိုခုံခွန်းတဲ့တိုင်းခရိုကိုတိုင်းခရိုကိုတိုင်းအာမနေနဲ့အာနာမနေမပြောနဲ့ဟိုဟာအိမ်မြောင်ဘယ်လိုပေါင်းလဲခလုတ်ကိုတိုင်းအိမ်မြောင်ဖီးဟာညီလူမြလူမေးပါဟာသင်တလမတက်ပဲနဲ့မင်းတကယ်တက်လားအတက်တယ်အဲ့ဒါဆိုဘူတုတပိုင်းနဲ့မေးမယ်အချိုက်တာမေးနော်ဘူတုတပိုင်းနဲ့အင်္ဂလိပ်လိုပါဇက်ကိုဘယ်လိုခေါ်လဲမောက်မောက်အမလိုက်တာမောက်အင်္ဂလိပ်လိုလိန်ကောင်းကိုဘယ်လိုပေါင်းလဲမောက်လိန်ကောင်းဖီးဟာမေးမေးဘာတွေမေးနေတာတော့ဟာဘူတုတနဲ့မေးမယ်နော်ညအားလုံးပဲဝိုင်းကြည့်ပေးကြပါရှေတကုံဘုရားအရှိတ်ဘက်မှာချင်းသိန်းကြီးဘယ်နှကောင်ရှိလဲမလေးမလိုက်တာစိတ်လာရှေတကုံဘုရားအရှိတ်ဘက်မှာလေကားဘယ်နှတိရှိလဲနှကောင်ဟာဒီလောက်လေကားတွေမြင်တာငါသိမလားကောင်းသားရဲ့ညာလည်းမရှိပဲနဲ့ဘယ်ညီလူများလူမေးပါလားကားမှာဆီရလိုက်ဘယ်နှချောင်းရှိလဲမလေးမလိုက်တာကားမှာမူလီဘယ်နှလုံးရှိလို့အချောင်းဒီမေးကားမူလီတလုံးများတာငါသိမလားသရောင်းသားရဲ့မင်းမသိဘဲနဲ့လျှောက်ပြောနေတာကောင်းမမေးပါနှခုမှာနှခမ်းမွေးဘယ်နှပင်ရှိလဲအမလေးမလိုက်တာမင်းကြီးတော်ကြီးမှာနှခမ်းမွေးဘယ်နှပင်ရှိလဲလေးပင်ဟီးဟာငါကြီးတော်ကြီးသူ့ယောက်ျားတော်မသိငါသိမလားဟာအမေဇာကနာလေးနဲ့သိကြရင်ဝေဘေးကပေါက်ပန်းလေးတောင်မပြောနဲ့အဲ့တော့ကျွန်တော်ပိစက်ကိုနော်တင်းသားရင်ကြောင်းနဲ့ကျွန်တော်မိတ်ဆက်ပေးကြပါမယ်ဟုတ်ကဲ့နော်အဲ့ဒီတင်းသားရင်ကတော့ကျွန်တော်တို့တငယ်ချင်းမှာန
แล้วฉันเราไปซ้อมว่าฉันเราหนาวมาเมียนั่นไล่หนีละมาฉันเราเนี่ยโซลูชันดามองลงมาลูกพี่นี่บ้างพี่แกมองลงมาเลยลูกฉันเราป่วยดีป่วยดีเมียนั่นไล่พี่ดอกโควิดสบายเลยฉันเราไก่ดีบารีโซลูชันเลยเมียนั่นไล่ไปบารีเมียนั่นไล่บารีตู้เย็นนั่นไม่เลี้ยรู้ลิ้นละมองที่บารีนักอุตสาหกรรมอาบีบ้าแกจะรู้ว่าโอ้แกยังมาไงลิ้นละมองจ้าวะพี่ลูกยิ่งลูกตู้จ้าวพี่อายามเลยเอาไม่บ้างแล้วกูฉันเราตั้งเงี้ยเลยพี่ลูกการีฉันรู้ตั้งแต่ยี่สิบเนี่ยคุณเอาไปชูด้านนี้มาเลยฉันรู้การีเจ้าชายเนาะฉันรู้ตั้งแต่ยี่สิบการีเจ้าชายนี่นะบ้าโอเคอุตุตะกูรอเมื่อไหร่เราไปย้ายเด็กการีสุดพัดออกมาบ้าฉันรู้ตะกายนี่มาเลยโอเคพี่ฉันรู้ป่อยอยู่วันนี้มาย้ายมาบ้าอะไรพัดดามชิลูฉันรู้เมื่ออาทิตย์ก้องเยอะบ้าเนาะฉันรู้ตั้งแต่ยี่สิบแล้วเนี่ยฉันรู้เนี่ยฉันรู้ตั้งแต่ยี่สิบเด็กตุกองดองตะกายนี่มาเลยโอเคกานาเมลี่อาซีกงเอาว่ามองเนี่ยนานไม่ใช่เลยจ้าไม่เป็นดาบัตฮะอะไรก็ไม่โอเคไทยแลนด์ไทยแลนด์กองมาลิชิมาได้อ๋อกองมาลิชิมาได้เนี่ยมาเล่นมาได้ยังเอาเนี่ยแหละอันนี้ก้าบาการุตะบุยเนี่ยเป็นไหมเอาเหรอก้าตะบุยเนี่ยตะบุยเนี่ยเป็นมาล่ะเนาะตะก้าชีดีเลยเนาะตะก้าเป็นการุลาดีละฮะบาการุฮะเข้าใจฮะฮะตุ้ดีเลยฮะบาเรลาจิใครน่ะรู้ฮะเข้าใจฮะฮะไม่รู้ฮะเข้าใจอ๋อไม่เปล่าเลยได้เปล่ามาฮะเข้าใจฮะเฮ้ยฮะปี้โบเสียบาตั้วลูเอ๊ะนาราเล่ก็เสียนี่ล่ะเล่นล่ะนักงานอ่ะบอมาโชเรียเนี่ยเป็ดจิฮ่าဟုတ်တယ်อ่ะปี้โบเสียลั่นแผ่นตัวพี่เล่นก่อนอะย่อเจินลูกล่ะฮ่าဟုတ်တယ်ฮ่าဟုတ်တယ်อ่ะเฮ้ยไอ้คนนี้ฮ่าဟုတ်အာဟာလေးတော့အမလေးကိုလက်ဖြံပြီးပြန်ပြေးအောင်လုပ်နေလားအဲ့ဒီကအဲ့ဒီကဘာကားတော့မတူရင်မတူနဲ့ဟေးအဲ့တော့မင်းကမျိုးနာမည်မင်းပဲလေသာမျိုးနာမည်မင်းပဲလာသာဒါလေမင်းအောင်လုပ်သေးတာမလုပ်စမ်းလက်နဲ့နှိုက်စမ်းလက်ညှိုးနဲ့နှိုက်အမလေးပြအဲ့ဒါကိုရှာလေးနဲ့တို့ကြည့်ဟာအေးမင်းကမရှိမဆိုင်ဘူးကွာငါတို့ကလုပ်စမ်းပါမင်းကလည်းရှာလေးနဲ့တို့ကြည့်နားတော့လက်ကောင်းဘိုးဘုကပြန်လဲရေမချိုးတော့ကွာလုတ်ရှားနေတော့အဲအဲ့ဒီမျိုးဘာမျိုးလဲဝဲချုံမျိုးမင်းလာအောင်ဒီနောက်လာလေငုတ်တုထိုင်လိုက်ထိုင်လေလက်နှချောင်းတာအပေါ်ပင့်မဘောင်မဘောင်မမဒီနားလောက်ကပင့်မအမှန်မိမအဲအဲ့ဒီမျိုးဘာမျိုးလဲဝဲဘောဘာမှလည်းမဆိုင်အဲ့လိုဆိုလို့ရှိရင်အဲ့လိုဆိုလို့ရှိရင်မင်းမိုက်ချတာဂျိုးထုံးဂျိုးထုံးโชโร่เอ้ยโชโร่นารุบะนารุบะดิบ่าวชาโร่นารุบะชาโร่อะริเมียวอะริเมียวโชโร่ตะตะซ้อมเมียวกะโลไคนะอะระเมียวอี้ฮ้อโมยเวยนายมาอีล่ะเอ็งกาลีล่ะวะนะจรอซูโร่ลีอ่ะปาลาจาวาบีกูมาซูเจินลูกก้าได้มาตะคาเป็ดบีทาดากูมองนมาดิวะเนาะนะจรอโร่ว่าเยแลนจรอโร่ไซแลนซูปีไซแลนซูปีเนาะกูปั้นดีကိုကြီးဒီကျွန်တော်ဟိုတော်ကဆိုပြည်သူ့ရှင်ပြည်မှာဘိုးကျော်အောင်ဆန်းအနှစ်တရာပြည့်ကျိုးပွေးနေဒီပြတ်တိုင်းလွှဲမှာလေအဲ့ဒီပွဲတွေမှာလေကျွန်တော်တို့ကအခုညဉ့်ညဉ့်အလင်းရောင်ဆိုပြီးတော့ဝေးကြီးနဲ့ကျွန်တော်တို့လက်မခံဘဲနဲ့ပလာဟိတပွဲလေးတွေကျွန်တော်တို့လည်းလုပ်နေပါတယ်နိုင်ငံတော်အတွက်ကျွန်တော်တို့ရဲ့ပြည်သူလူထုအတွက်ဒီတားကနေပြီးတော့ကျွန်တော်မြန်မာလေးရလေကျွန်တော်တို့ဆိုမိုးဘုကမနေ့ကမနက်ကမှပြန်ရောက်တာပါမနက်ကမိုးဘုကပြန်ရောက်ပြီးကျွန်တော်တို့တကယ်ကြီးနေရောက်ဒီဘုံဆန္ဒမှာပရက်ဆန္ဒလေးသွားလုပ်ပြီးတော့ဒီလိုလာပြီးတော့ကျွန်တော်ကိုကြီးခေါ်လို့လာလို့ပြတာပါကိုမောင်နှမတွေပါတခီးတည်းသွားတာပါနော်လုံးဝကျွန်တော်တို့ဒီလိုလုံးနေလို့ပေးစက်ကအောက်ကနေစိတ်ထဲမှာတမျိုးထင်ပါလိမ့်မယ်ခင်ဗျာတတော်သားမိလက်ကပါလို့တာတမျိုးမထင်ပါနဲ့ဘာတမျိုးမထင်နဲ့မထင်ပါနဲ့အဲ့ဒါပြောတာပေးစက်ကမြင်ရင်အဲ့ဒါပဲအစိုးရတွေတက်လာလူချော်တွေကကောင်းပါလိမ့်လိမခုံးကန်လဲဒီဘက်မခုံးကန်လဲမွေးစီကန်လဲဟာအဲ့မေးကောင်းအလုံးသဘောရလုံးဟာအလုံးသဘောအလုံးသဘောပဲဟာခင်ဗျာမလေးဒီလိုရှင်းတော့ဆိုပေါ်ဝါတဲ့လက်တကန်းတော့ပေါ်ဝါလေးနဲ့ကန်ပြီးမင်းသမီးလက်ကိုထိဖို့အတွက်အစိုးရတွေရဲ့လက်ကိုထိဖို့တော့ပေါ်ဝါလေးနဲ့ကန်ပေါ်ဝါကိုကန်ရတယ်အခုမဟုတ်တော့ဘူးကုလူရှင်တော်တွေကအစိုးရတယောက်တက်လာပြီဆိုရင်ပခုံးလေးကန်လိုက်မွေးစီလေးကန်လိုက်ပါးလေးကန်လိုက်ဟာမင်းကောင်းအလုံးသဘောဘာလို့သဘောလဲအလုံးသဘောငါသိအစိုးရတွေကပခုံးကန်မွေးစီလေးကန်ဟုတ်အဲ့ဒါမင်းကောင်းလားအလုံးကတော့ပါရဲ့ဗျာနှမလို့မင်းကောင်းဟုတ်ပါဘူးကိုယ်သိလို့သဲတယ်ဒီကောင်းသဲတယ်ကျွန်တော်ကမှတ်သေးရတယ်ကျွန်တော်ကမှတ်သေးတယ်ဟုတ်တယ်ဗျဘုရားမြော်ကြီးတပည့်ငါနာမည်ဘိုးတောက်ကွာအဲ့လိုပေးတဲ့ကမင်းကိုကြည့်ပြီးတော့ထင်သေးသွားလိုက်ရ
နော်ဒီကောင်းကလေးမောက်လေကောင်းမလေးဟောဒီကောင်းမလေးကငါကလေးကကောင်းကလေးတွေပတ်မှသွားဩတို့တော့မကြမ်းဘာစိတ်မှမရှိပါဘူးမိတော်မှအဖိုးနဲ့အမနဲ့နှစ်ချောင်းထိမှမင်းလင်းဟုတ်တယ်ညီမလေးကမင်းလေးဆိုတော့အမတက်ဒါပထဝီတေသောအဘောဝါယောဆိုတော့တပူကြီးလေးလုံးတက်ကြီးလေးပါဟုတ်ပါတယ်အပုတ်ကောင်တွေတုံထောင်လာတာပုတ်ကောင်တွေရုပ်ဆောင်အမတော့တဏီတဏီတရေမြက်တဆောင်ဥဒ္ဒဆောင်ဖဏောင်းကိုစားမကောင်းဆုံးပါဒီစောက်ကဘုံမှာစောက်နေထောက်နေနော်အဖိုးနဲ့အမနဲ့ထိမှမင်းလင်းတာဟုတ်တယ်ညီမလေးကအမဆိုတော့မင်းကလေးဆိုတော့အမတက်ကိုကြီးတို့တားလေးဆိုတော့အဖိုးတက်အဖိုးနဲ့အမနဲ့ထိလိုက်ပြီဟုတ်တယ်ငါပတ်ဒီမီလီနာကြီးနော်ဆုံးပြေဟမ်မင်းဝါကြိုးတွေချုပ်နေတာမင်းမီးလင်းလားမလင်းလားငါတက်စရာနဲ့ထောက်ကြည့်မှသိဘူးအာအရင်ကအီးပီစီကလည်းထောက်မှဆိုတာအီးပဲညီမလေးဘယ်လိုခံစားရလဲဘယ်မှမခံစားရဘူးညီမလေးတော့ဘယ်လိုမှမခံစားဘူးကိုကြီးကတော့တက်တိုင်းလှုပ်ဟဲ့ကောင်ဒါအမကြီးပြုတ်ချမယ်မမီးနဲ့လေအိုင်နော်လှုပ်လို့ခံကြတိုင်းရင်းမီပြီးတော့ပြုတ်ချမှာသို့လို့အဲ့ဘယ်တည်းဒီစိတ်ကခဏလေးကြောင်ကြာလေးဝင်လာရမယ်။ဒါပြည်။အော်ဒီကကျွန်တော်ကုသိန်းမိုးကနေပြီးတော့ဒီကဒီခုံလေးတွေသိမ်းဖို့အတွက်အလုတ်သမား6ကိုခေါ်ထားပါတယ်။အဲ့ဒါဇက်စင်ရဲ့ဘေးပညာကိုလာပေးပါ။နော်ဒီကဒီစီလေးလေးဝိုင်းသိမ်းဖို့အတွက်ကုသိန်းမိုးကအလုတ်သမား6ကိုခေါ်ထားပါတယ်။ဟုတ်ကဲ့။အဲ့ဒါကြောင့်ဇက်စင်ဘေးကိုလာပေးပါရင်လေးစားစွာပန်ကြရပါတယ်။ပေးစက်ကနော်တစ်မျိုးထည်နေလိုက်ပါမယ်။ဟုတ်ကဲ့။နော်ပေးစက်လည်းရှင်းသွားအောင်ညီမလေးကကိုကြီးမျက်နှာကိုကြည့်ပြီးတော့ကိုစုံပြေကျမကိုစိတ်ပါလားလို့တခွန်းလောက်မေးချင်တာမှာပေးတတ်မြင်ရှင်းကောင်းအောင်လို့ပေါ့ပေးတတ်မြင်ရှင်းကောင်းအောင်ကိုစုံပြေပါလဲညီမလေးဒီမလေးကိုစိတ်ပါလားပါလားပါပါလားပါပါရနောပါရနောစိတ်ချော်တယ်စိတ်ချော်တယ်မင်းလေးဟမ်ငါလေးချော်တော့ကမင်းလေးလည်းချော်တယ်ဟဲ့ငါကပိုတင်းနေလားလို့မလုံးပါနဲ့ဟာခင်ဗျားပါဆုံးလဲဟုတ်ကဲ့ပြမလို့ဘုံနေနဲ့ရုံဆုံးမလို့မြင်ရပါတယ်ကဲရုံဆုံးမပြောရမင်းစမရှင်လက်ခုပ်စာလေးလောက်ပါဦWe'll try to make
Wait on me, bounce the young as it. Wait on me, wait on me, wait on me, bounce the young goes in. Oh, not shame what it are. Oh, not cool, but do my same with us. ตุ๊ชิเดอตันลีเนี่ยปี้ตะโกที่ยอกอ๋องพ่อไปเป็ดเสร็จตัวล่ะไม่ก้องอ่าญาติเนี่ยยอกชิญาติเลี้ยงหนูเนี่ยกูเต็งหนูอ่ะเนี่ยจาตันจอเนี่ยทําไมจอเนี่ยอ่าช่วยเลยช่วยเลยกูหนูช่วยเลยญาติสาบาลาสอกูอีเดตะมีไม่สาหรอกเออพูดก็ไม่เลยเอ้ยนี่เป็ดได้คาจะတော့ไปไม่สาอ๋อยอนุปัญญาตมะเนี่ยตะคาจะจ่ายทําไมไม่เห็นไม่ဟုတ်တယ်ဟုတ်တယ်အဲ့ကြောင့်အဲ့ကောင်မလေးอ่ะအစာရင်ယောဂါလည်းရှိจ
ရှိသေးတယ်ဆိုင်မပိတ်ခင်အခုအေးတော့ပါလားအေးပါပါအေးလေးစပတ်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 ကလေးအခါဆက်ကြောင်စပတ်ကလေးကောင်းတယ်ဘာမဟုတ်ချွေတော့ပါလားဘယ်ချွေလို့လီလီဖယောင်းလီဘူတီကောင်းတယ်ဟိုဆဲကလမကောင်းမဆဲတဲ့ကလမနာနာဘောဟာထုံဖနဲ့ဘောစားလေးပုံမကြီးသေးနဲ့တို့စားမှာမင်းစားရောင်းမောက်ရွှေချက်ဒဲဝုတ်စင်ကြီးခွေးရှိကြော်ကြီးမစားမလားမင်းစားကောင်းပါလေဘာလဲချက်သွားတာမင်းလေးနင့်ကမကြိုက်ဘူးဘာပဲလို့ဆိုတာရေမိုးကုတ်ပွဲမှာတော့မဟုတ်ဟာဒီမှာကျမ်းမကြီးမကောင်းလားကောင်းပါလေဟမ်ကျမ်းမမှာဘူးလားကျမ်းမပါလေကျမ်းမကျမ်းမပါလေကျမ်းမမှာကျမ်းမမှာကောင်းရဲ့ခန့်ရန်အာနာကိုအဲဘာပြောနေမဟုတ်ဘူးဘောသချင်းတစ်ပါးဆိုတော့ခါကြောက်ကမယ်လေဒီမှာဆွမ်းလို့ကရင်ခေါင်းထဲမှာဘာကြီးရှိဘူးကောင်းမင်းကျမ်းမမှာကျမ်းမမှာပြော့စီပြော့စီနဲ့ကောင်းကောင်းပြောလာမှာကျမ်းမကြီးပြူးဆိုင်နော်ဒါညီမလေးကိုကိုကြီးဘေးရင်ရဲ့လက္ခဏာတွေပါကြည့်ပေးမယ်အော်နင်တော့ကြည့်ပေးပါနော်ဟုတ်တကယ်ပေးနေဟောတာဗောနကဲဝါသနာပါတာပါရှေတော်မရရှိပတ်မှုမှာကြောက်တင်မှုတစ်ချက်နဲ့ငိုက်နေတာကျွန်တော်ဗောဟောနေတာနစ်လင်ငိုက်ကမှာဟောမှာဟောတာဟာတကယ်ပေးနေဟိုကျွန်တော်ငငယ်လေးကဝါသနာပါတာကျွန်တော်လွန်ခဲ့တဲ့3နှစ်လောက်ပါကျွန်တော်အကြမ်းမြင်နေတစ်ခုရအော်ရတော့ကျွန်တော်အင်းစိန်မှာနေတယ်ကျွန်တော်နေထနီးလန်းထဲမှာဂျိုးသနာဘေးနားမှာနေတော့ရက်ွက်ထဲမှာကျွန်တော်အိမ်မက်မက်တော့ရက်ွက်ထဲထပြောတာရောက်လာမှမီးလေးမြင်တယ်လို့မီးလောင်ဝင်မြင်တယ်မယုံစောက်ယူတယ်ဘာတွေပြောမှမသိမျက်နှာကြည့်ပြီးဘလို့မှမယုံကြဘူးမင်းယုံမလဲကိုကချောနေကျွတ်ဆုံမျက်နှာမင်းမပြောနေကြိုးပြောတာအဲ့တော့မယုံဘူးတဲ့အမယုံလည်းနေရပြန်လို့တိတ်မကြောက်သုံးလက်တည်းမီးထလာလက်ခမောက်ခတ်ပြီးထပ်သွားတာအဲ့ဒါဆိုပြဲမီးကင်းကိုတွေ့ရမှလားလို့အဲ့ဒါဆိုပြဲပြောတာကျွန်တော်ထောင်ပေါင်းလာကြဘာမလို့လဲငါအရင်ဆလောင်တာလေဝေဝေးရဲ့သူ့ရင်ဆရှုပ်ပြီးတရုံးကလုံးပြာဖြစ်တဲ့ဟာထည့်ပြောအကားပါလားမိသားစုကမှာဘေးဒီလက္ခဏာတွေကြည်ပေးမယ်ပေးတာထင်သေးသွားမယ်နော်ရှစ်တို့ကောင်းသားပဲဟာဩလက္ခဏာလားကန်လို့ဟေးကိုကြီးမေးလက်ကန်ကြီးကောင်းသားပဲအကားပါလားညီမလေးမှန်းရင်မှန်းတယ်ဓာတ်ခဏပြောမှန်းရင်မှားတယ်ပြောနော်မှားတော့မှန်တာမလုပ်ဘူးပရိသတ်ကအရှိရှိတိုင်းပဲမှန်းရင်မှန်းတယ်ဓာတ်ခဏပြောနော်ဘေးဒီဆရာနစ်လင်မဟုတ်ဘူးဟာဟောပြီဟဲ့တော်တော်နဲ့ကုကုကလက်မဟာတော်တော်နဲ့ပူပူလက်မအနေပြောမှလားသာလောင်းသားရဲ့တော်တော်နဲ့ပူပူကလက်မတယ်ပညာရှိသေဘလောက်တော့ပုံစုံနေမလဲမသိဘူးအဲ့ဒါဘာလို့ကြည်ပေးမလဲဒါငချင်းမိဟာဘာဖြစ်ချင်းချက်သာချိုးတာပေါ့ချက်မောင်ရွက်နဲ့ရောကွက်တီအဲ့ဒါဘာလို့ဒါထီးရောဘာဖြစ်ဒီထီးရောကလည်းတိုးတယ်ဆရာတော်ကြီးစောင်းတဲ့ထီးရောကလည်းရှည်တယ်ဝိညာဉ်နဲ့အရှိကြီးလေဘာလို့ပြောနေတာတော့အဲ့ဒါဘာလို့သွေးကြီးကလေတလေးကအိတ်ကက်ကစားမောင်ဝင်ညီမလေးတခါတလေဖြားကျင်ကျင်မဖြစ်ဘူးလားဖြစ်တာပေါ့ဖြစ်ရမယ်ဖြစ်ရမှမမှန်နဲ့ပြောဘီလေးဆရာနစ်လင်မဟုတ်ဘူးနော်ဟာလေတမီးမေးအိတ်ပေါက်ဝါရောက်လာပြီမှမမှန်နဲ့ပြောအဲ့တော့ညီမလေးဖြားကျင်ကျင်ဖြစ်တော့လေဒီပါတွေမအောင်လားအောင်တာပေါ့အောင်လေအောင်လေအောင်တော့ညီမလေးစော်တာသိဟာမသိဘူးဘာတွေရင်းနေတာတော့ကျွန်တော်တော့မနဲ့စဉ်းစားနေရဖြားကျင်ကျင်ဖြစ်ဖြစ်ဖြားကျင်ဖြစ်တော့အောက်အောက်အောက်တော့စော်တာတိလဲမတိဘူးဟင်းအဲ့ဟင်းမှာအတိတ်ပဲရှိတယ်အဲ့ဟင်းဆိုတာဘာပြောတာဘာပြောတာအဲ့ဟင်းကိုပြောတာ
မမလေးနဲ့လေးပါလေမအောင်ဘူးလားအောင်လေလို့အောင်တော့နဲ့စော်တာသိမသိဘူးလို့အောင်တော့စော်တာသိလားမသိဘူးအဲ့ငါပြောမှာအဲ့ငါပြောတာတော့ဒါကလည်းသိနေတယ်ဟုတ်ဘူးဂရင်းစောတာတွေပါလေတောက်လို့ရတယ်သိလားအဲ့ဒါဂရင်းစောတာထည့်ပြောတော့နေ့မွေကြိုက်မှာမလို့ဂရင်းစောတာမသိဘူးဆိုတော့ငါထောသာထွက်တာပေါ့နော်အညာလေးလားဘလို့ပြေးစရာလည်းမသိညာလေးကိုဟာဟဲ့နေဂျိုဝင်လေးရှိတယ်ဟာဘာဂျိုလေးလုံးနွားရှိဖြတ်မချောင်ဟာခဏခတ်တယ်အာဘယ်ဝေးဘာလို့ပြောနေတာလို့ကိုကိုနွားဖြစ်ခံပြီးတော့ခတ်တယ်မဲ့ကောင်အကောင်နော်ညီမလေးရှောင်းအောင်မဲ့အစားတော့ပြောဩအစတော်ဆိုတော့မတဲ့တာလေရှောင်းအောင်မတဲ့တာရှိဟဲ့အဲ့လုံးစားမအတန်နဲ့လုံးစားအေးအေးညီမလေးဒီရက်ထက်မှာလက္ခဏာအရာတော့အမဲသားကိုရှောင်းလို့တော့မှာရှောင်းအောင်ပဲပေါ့စားဟာမဲသားကိုပဲတရက်နှစ်ရက်တော့မစားအောင်လားစားခေวะดาวหลอนี่ยองลุหลอเนาะไม่ซ่าอูบ่ซ่าฮะเบ้ลาวหลอนะคะตะนี่ช่องอ่ะแม่บ่ซ่าเฮ้ตัดซ่าตัดซ่าบ่าลุวะตู้ดาหลีฮ่าวะตู้อีขวบอ้าวกูมีบาริโกรีดาโหลกอมาเลียวไม่ยองล่ะไม่ยองวะอูไหนเนาะซ่าเว้ยแม่น่ะยองยินแน่วะไม่ใช่ปะติงก็ไม่ยองฮะงาเปาะพ้อเนี่ยเปาะดาไม่ยองไม่ยองวะอะแล้วแม่งก็สกาตะค้อมาเปาะเนี่ยแม่งบ่าเนตาแล้วโหลงาไม่จี้เว้ยเนี่ยไม่เว้ยเนี่ยตัดขนะเปาะเปียขวบอ้าวเฮ้ยลุงซ่าတနင်းကနေမဟုတ်ပါဘူးဆိုရအောင်လည်းမမှန်နိုင်ဘူးထွချွတ်ဘုလဲတနင်းလားဟမ်ဆိုတော့လွယ်ဤဟာဒီမလဲအင်းကမဟုတ်ပါဘူးဆိုရအောင်လည်းမမှန်နိုင်ဘူးလေဟာဘလို့ပြေးနေကြလဲဟာဒီကောင်ငါလည်းလည်းကြီးတဲ့ခါကျတော့ပုံတဖူးမဟုတ်ဘူးပုံတဖူးကရှူရှူတိုင်တိုင်ဒီကောင်အင်းစီသမားအင်းစီသမားကျွန်တော်သိတာဘူးကြာပါဗျာ။ဘေးရလာဆိုတော့လွဲနိုင်တယ်။ဘေးကမျက်လုံးနဲ့နဲ့ကျင်းတယ်ဆိုတော့ကြာပါဗျာ။တော့မဖြစ်နဲ့။အော်မျက်လုံးကျင်းလို့ကြာပါဗျာမဟုတ်နိုင်ဘူး။ကြာပါဗျာမဟုတ်နိုင်ရော။တောက်ကြမဟုတ်ဘူး။တောက်ကြသမီးရှိတယ်ပေါ့။မဲ့သမီးနဲ့နဲ့တူ။ဟာ။ဘေးဝင်စတဲ့။မဟုတ်ဘူး။ခွန်းနဲ့ခွန်းနဲ့ကောင်းနေ။ယာဟူယာဟူဒီရဲ့ဂျာမွေးတဲ့ကောင်းနေလားတို့။ယာဟူအညာကြီးလား။အညာကြီးလား။ဒီမလေး။အော်မင်းကအဲ့လိုပြောတော့ဒီမကြီး။နေ့60ပြည့်နော်။စိန်ရတုအကျိုးပွဲတော်နေ့အာစရိယပူဇော်ပွဲအခမ်းအနားဟုတ်တယ်လာကြီးတဲ့ဘေးသက်တွေကဗုဒ္ဓဘာသာမြန်မာလူမျိုးတွေမောင်နှဲနှမသားနယ်မိမကြောင်းဝမနာသာမင်းစင်မောနေအဲ့ဒီလိုပြောနေလူရှင်တော်ဆိုလေးခန်းဝန်းရှိပြောရတာပဲအဲ့ဒါရရင်ဆိုင်ဆိုင်နေမင်းသုံးတော့နေခလေးတွေကအတူခိုးသွားမယ်မြန်မာလေးအဲ့တရောသားမခေါ်နဲ့ကိုယ်ခေါ်ကြည့်နဲ့ဟဲ့မမာဘတ်တတ်တတ်ဘယ်ကဘတ်တူလဲဘယ်ကိုလိုက်တော့ခေါ်မခေါ်နေရှိမြန်မာလေးမခေါ်တတ်ဘူးလားခေါ်ကလွယ်လွယ်လေးခေါ်မခေါ်နေရခေါ်မပုံဟာလေးတည်ပုံဟာလေးတည်မျက်နှာလေးကိုလည်းငယ်လားငယ်လားကိုစိနေတရားနာတော့မင်းမင်းနဲ့ငါနဲ့ဘဝချာဟာမตายခါမင်းမตาပြအောင်လုပ်လို့ကိုစိလလားရှင်ကိုစိလလားရှင်ကြည်စမ်းဗျာကောင်းပါလေအတန်ဘလောက်ထိตายရထားလဲနားထဲမှာထမိန်မပါပဲဝင်းလုံးကျုံဝင်သွားတယ်လို့ပဲရှင်းနေတာပဲရှင်းနေတာပဲရှင်းနေတာပဲအတိတ်ပဲပေါ်လွင်အောင်ပြောတာဟောညီမလေးနောက်တစ်ခေါက်လာကိုစိလလားရှင်တရတို့လပ်ပါရင်ကျေထုံကလေးမလေးကိုမိုက်တယ်ဘာသာရေးခေါ်ပြောနေတင်းအောင်နဲ့တည်းရင်ကျေကျေမုံနှမသားနဲ့အမိဩနော်တရတို့လပ်ပါရင်ကျေထုံကလေးမလေးကိုစားချင်တော့မွေရထမမနာချင်အောင်ပွေကဖတ်လို့ပြုံးပြုံးဝလေးနဲ့တုံးလုံးဝလေးလဲပြီးတော့ဟဲ့ကောင်ဝေတူပေးစရင်နာပေးစရောအနာရောင်ကပြုတ်ကြတယ်လို့ဝါนี่อ่ะปิสโยเกลุปิสโยมะเกลงาต้วยอ่ะกอดติเว้ยนี่อ่ะพาต้วยหลุนกอดติพาต้วยหลุนปิสโยมาเลยเวล่ะปิสโยเมียโหชงดีชงเนี่ยกูบอกนี่กอมมาเลียก็ไม่เอาหรอกเกลอกอมมาเลียก็ไม่เอาใส่ม่วนตาอูหุบหลุกอมมาเลียก็ม่วนท่าดาวกูอะอลันคิสสไตล์เนี่ยม่วนท่าอ๋อคิสสไตล์นี่แหละตอกกีเนี่ยปี้อ่ะนี่อ๋อตอกกีเนี่ยปี้ตอกกีเนี่ยฉုပ်อ่ะเออหลุนๆญาติเลยเชิญสู่ออกมั้ยเนี่ยหลุเอ้ยตอกกีเนี่ยญาติญาติกูตอกกีนี่ပြောมั้ยเดมาเม้งคลิพาเราวันหยอกจ้าลิก้องก้องเนาะก้องมาลิโดนมาเดี๋ยวมาเมกะลิสั่นเองก็เอ๊ะบ่าเดป้านี่ก็ม้วยบ่าเดกัวฮ่าไม่สั่นเองก็เอ๊ะบ่าเดป้านี่ก็ม้วยบ่าเดเบ้สั่นเองบลาวเอ๊ะเบ้ป้านี่บลาวม้วยม้วยสั่นน่ะซินเงินโกซี่อ่ะตะโกหลอกชื่อก้องมาลิโดบอกว่าบ่ยังสะบ่าวสั่นน่ะซินเงินโกซี่จรมาล่ะจรมาล่ะအလဲဘလာဒီမမေကလေးမင်းရဲ့ပင်ကုန်လက်ကိုဘုံကျော်လို့မရှောင်ပြေးလိုက်ပါနဲ့။နောင်ရေးအတွက်စိတ်အေးချင်ဟောဒီကတသိန်းတခရီတန်နဲ့ဟင်းဝင်ရနဲ့တူတဲ့ကိုယ်ရေးလိုက်ပါလားမေကလေး။ဟာစူပြေတော့လားမှန်နေကွာ။မေရတော့နောက်စီကိုခုံခဏနဲ့လူပြေမှမဖြစ်ဒီနောက်ကိုထိပါ။ဟောမလို့ပါ။ဟောမေမေတော်ကီနေကြိုက်လို့လဲဆူလာကြတာ။ကျေးဇူးပါဘူး။အဲဆူတော်ငယ်တယောက်9000သီးနဲတယ်ခရ။အများလေသဘောမှမထားပါဘူး။လေးပြက်တော့ဆောက်ပါဟာ။
ไม่ตื่นไม่ค้าสะเจาะเลยวะเมเพ็ดน่ะไม่ส่งหรอกตะโง้เสียหรอเดี๋ยวเอาหรอทุกข์ยกโคเมเตียจွတ်เตียนมีนัจจิงเหมี่ยวลีอืมだแม้เลวมาเพ็ดเนี่ยเนี่ยตั้วเพ็ดหรอไอ้มาทุกข์ยกเตียเพ็ดน่ะตั้วเพ็ดจွတ်เตียนมีนัจจิงอ่ําเหมี่ยวลีตวยลองลีตันลันลีเฮ้ยงาตะก็ไม่อยากกว่าแล้วมึงเฮ้ยเว้ยอ่ะอตวยละกาเพิ่นมามายื้อเฉกกันนี่ตั้วเหมือนโซยเมนตาอีดะมาอธิษฐ์แต่ญิ่ญเนี่ยเลยชิรู้อ่ะ
bau ye ba. Nai ma mo ha. Ya di jauh sama lu dek mau nolong nama mo ba benda jauh mana ni kene ba lah kene. Di bau teja di ba kamera. Nai ma aku kau cium. Kau mau lupa. Alah apa lah. Ayah malin mana selalu mana mana. Tada biru macam mana. Mau kau cipta mana nari ba. Macam kat tahu ayah, kau cipta tahu ayah. Nai apa nolong nolong. Kaya saya kau nai nara sih. Cina ya, saya kau nama ini. Kau yang lepas ini kan, nafas kau ngajau, nafas bau nasi jau. Cuma awak, alam awak ini nafas bau nasi yang ini jenuh pasang orang kau cium apa? Ayo macam apa? Nafas lagi. Kenapa lah? Ayo kau sekarang ini nafas bau ni. Kau ni pasum le? Kau ni biar, adik tu cium ni kau ni yang paham menjual ni. Kau ni sum ada cium ni? Dia kau itu hook jambi me. Kau ni seno me sum dia. Siapa siapa ini lekombiu bidan dia boleh orang ini lepas tu, okay, no? Siapa ni jangan kombiu ada di sini, hut di sini su, ada di sini. Kau tengok orang ni kuku. Hei, nak kau kuku? Wah, kui ada siapa siapa mau kombiu apa lah? Kau ni balik, dia balik su le? Kau ni dia pun ni dia kui ano lom dia balik. Kau ni ya, dia pun ni dia pelbagai jenis pelbagai nali kui ano. Tali kita mulai labi ni terpakai bido nasi me. Lagu dah ini awi lah, kau ni ya. Kau malah memang mana mahu kuah ulah kuah apa kuah yang mana bau melu.
ကောင်မလေးမရတကယ်ယူမလားယူမကောင်မလေးရမယ်ခိုးပြင်းမလဲအမေခိုးပြင်းမယ်ကောင်မလေးရမယ်ခိုးပြင်းမလဲအမေခိုးပြင်းမယ်မင်းမရခံနိုင်လားခံနိုင်တယ်ငါလည်းလိုက်မယ်တော့တယောက်ခေါ်မယ်မင်းစကားကြီးကဘလို့လုံးဟာကောင်မလေးရမင်းယူမလားယူမပေါ့ကောင်မလေးရပဲခိုးပြင်းမလဲအမေခိုးပြင်းမယ်မင်းမရခံနိုင်လားခံနိုင်တယ်ငါလည်းလိုက်မယ်ဟောမင်းရလို့မင်းကောင်မလေးမကြိုက်ဘူးဟာကြိုက်တာပေါ့မင်းလင်းလက်မောင်ရရင်ယူမလားယူမမင်းရရင်ဘယ်ခိုးပြင်းမလဲဟာအမေခိုးပြင်းမယ်မင်းမရခံနိုင်လားသိသွားပြီငါလည်းလိုက်မယ်ဒီမင်းငါလည်းကြာဒီလိုကြီးသုံးဆောင်ပါကောင်မလေးကပြောပြီးသားမငါတကယ်ကြိုက်တာကောင်မလေးတကယ်ကြိုက်တကယ်ကြိုက်တာတကယ်ကြိုက်ငါပြောပြမှာကိုအင်းသူ့မယားငါ့ကိုအက်ထဲလိုက်တာမင်းမစူးဘူးလားလဲတော့ကနာမဟုတ်ဘူးဟုတ်လေအက်ထဲတယ်ဆိုတော့မစူးဘူးအက်ပြီးတော့ထဲတာကဲဒါတဲ့နင်းညမောင်နင်းဆောက်လျှောက်ပါတဲ့ဩနော်ကိုမောင်နှမတွေလို့နေတာအဲအဲ့တော့မင်းကောင်မလေးကိုလူချင်ငါပြောပြမှာဩအေးငါပြီးပြီးတော့ဩမင်းပြီးမှတော့ငါဘာလို့ခုဟုတ်ဘူးလေငါပြောပြပြီးတော့ဩမင်းပြောပြပြီးတယ်ပြီးတယ်အဲ့လိုပြောနော်အေးတော့ဒါမင်းနောက်မှာတကယ်ရောက်ငါမင်းကိုသိမေးမယ်မင်းကအုံတော့သိကောင်းတဲ့ကောင်ပေါ့နော်ဒီမှာလင်းလက်မောင်ဘာတော့ဘာတော့မလုပ်နဲ့လာအောင်စားတဲ့လက်ကြီးနဲ့မင်းကိုခွန်ကြွေးတာဒီဝေးရလာအောင်ဘာတော့မင်းကငါချက်တယ်ချက်တော့ဒီမှာမချက်နိုင်ချက်ပြန်တယ်မော့မရောက်ဘူးဟာပြန်လို့မရောက်ဘူးလေချက်ပြန်တယ်ဆိုတော့မှကောင်မလေးကအော်ငါမူလိုက်တာသူတကယ်စိတ်ဆိုးပါပါလားမင်းကိုကောင်မလေးကနောက်ကခါဖတ်ပြီးလိုက်ချော်မင်းနဲ့ကောင်မလေးနဲ့ညံ့ညံ့ညံ့အဲ့ဒါဆိုကောင်မလေးကိုပြောလိုက်စမ်းဘာဖြစ်လို့ငါခေါ့အရင်မဖတ်နဲ့ဘာဖြစ်လို့ငါရတတ်လို့မုန်းစီကျော်ဘယ်ရှိနေမှမသိဘူးကိုယ်ရောက်တန်းလေးဆိုတော့ပါမှာပဲဟုတ်တယ်မှာပါမှာပဲမာနိုင်15မိနစ်အေးပေါ့ဟာလုံးဟာဟုတ်တယ်စိတ်တက်နေမာနိုင်ကောင်မလေးကနောက်ကပြန်လိုက်ချော်ကိုယ်ကရင်ထဲမှာပြန်ခံလာပြီးပါသွားသေးတာပဲဟုတ်တယ်ဒီမှာလင်းလက်မောင်ဘာလို့ဘာလို့မလို့လဲလောင်လောင်ဒီကောင်မလောင်ဘူးလေนี่ตกเองไม่เอามึงเนี่ยนะอัญญาไอ้หลองหาแล้วลุลงขอป่ะไม่ป่าวอ่ะสังหายินดีจ้าโอเคเจ๊ดูป่ะโอเคจังเล่นละมาฮัลโหลมาชื่อป่ะกัวมาชื่อจ้ายหนองอ๋อมาชื่อจ้ายหนองอ่ะหาแล้วไม่ชื่อจ้ายหนองไม่ชื่อหนองไม่รู้ล่ะฮะไม่ชื่อหนองไม่รู้ล่ะรู้แน่ดิรู้แน่ดิเอ้ยจ้ายหนองอ่ะไม่ตีอยู่ล่ะตีเลยดูตีเหรอมาเลยมาลุญญุต้องมาเหรอเนาะกอมาลิ้นโหแม่ญาตะเกยใจอะน่ะไม่กล้าอะน่ะจ้องๆเนี่ยคุยเลียดิไบสเกลบากว่ามาแล้วคุยเลียดิไบสเกลคุยเลียดิอ่ะไม่ยาวล่ะช้าเลยดิไบสเกลอ่ะไม่ซี้อูล่ะซี้เลยช้าเนี่ยซี้เลยปองเนาะยีตาแม่นางาเนี่ยหิ่งหยองหิ่งหยองหิ่งหยองอ๋อไม่ได้เล่นละมาหิ่งหยองหิ่งหยองหิ่งหยองอ่ะไปเข้ามาหิ่งหยองอ๋อดิมาเล่นๆมาบ้าเหรอคุยเลียดีกว่ากว่าบ้าคุยเลียดีเลยคุยเลียดีตกซ่าอ่ะซินซ่าเลยอ่ะล่ะซุบ้าบ้าโดมาโดอ๋ออ่ะมายายเลยล่ะไบสเกลซี้ด่าป่ะล่ะแม่กอมาลิตั้วขวาดันเนี่ยล่ะเอ๊ะเลยมายายไบสเกลกว่าดิมาเล่นๆมาบ้าเหรอไบสเกลซี้တော့ไม่ยาวล่ะไปโดอ่ะโหไปแกซี้တော့ยามาတော့คุยเลียดิอ่ะมิ้นจิတော့เพ่งก้องน่ะตั้วโทษแท้ละเราซ้อมตื่นไปมั้ยเราซ้อมตื่นไปมั้ยใส่ชาจิหั่นเนี่ยปั่นเนี่ยดูดิจิซึดิมาดิมาเล่นละบ้าหรอใส่ชาจิมาชิเอาบ่อ้าวงามาวะเลยอ่ะน่ะไม่กล้าอ่ะน่ะสนงางางาหลุญญุต้องซัวล่ะไม่กล้าดิมาเล่นละมาโยโย่เลยแหละลูกชี้นี่ပြောသလိုပဲပင်လေဓမြပါဟဲ့ရရရအဲ့ဒါငါလုံနေじゃんပင်လေဓမြပါအေးငါရေခုနေじゃんအသည်ပင်လေကြီးကမတည့်မကျဲဘူးလားကျဲတယ်ဓမြကမတိုက်ဘူးလားတိုက်တယ်ကျဲတိုက်တော့ကြိုက်တယ်ဘသူမို့လဲသူမေးလိုက်ပြီဘူးဘူးလက်ညှိုးကောင်းရင်မင်းမရတယ်တစ်ချက်တည်းစောင့်ဖို့နင်းကိုဘသူမို့လဲနင်းကိုလက်ညှိုးကောင်းဘူးဒီမှာလဲလက်မောင်ပါတော့ဘူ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 လည်းဘူကနောက်ဆုံးမှာလည်းညသိနေမပါသေးဘူးလည်းလည်းညညနဲ့မအောင်မယ်လည်းလည်းဘူပါတယ်ဘာပါလို့မလဲဒီမှာလည်းလည်းမောပါတော့ပါတော့မလို့နေတာအောင်မ
နားရတယ်ဘာဖြစ်လဲဘာလဲဘာလဲလာကြည့်ညာလဲကိုမလေးဘာလဲသွားထိုးကုန်တော်နေတာတော့ပင်လေကွာပင်လေပင်လေဒီမှာလဲလဲမဟုတ်ဟာတော့ဝင်းကပင်လေလောက်မကျဲဘူးလားဘာလဲလောင်ပင်ညာလဲကောင်းပါလေပင်လေလောက်ကျဲမှာတော့ကာနာဆက်ပြေးတယ်သူ့ကိုဖြတ်မောင်းကုန်မှာပေါ့ဒီဝင်းမလေးလေးမပါတော့မယားလေးမယားလေးတော့ကတော့ဟာဓမြတိုက်တာပြလားဓမြဆိုဓမြထွက်ပင်လေဓမြလက်ညှိုးနဲ့စောက်ဖုံးမယ်နော်ဒီမှာလေးလေးမပါတော့ဘာလို့မလို့နေလောင်းလားတဲ့ဖြစ်လေပင်လေဓမြပါကွာပင်လေဓမြပါဖြစ်လေဒီကားလေးရပင်လေကမကျဲဘူးလားကျဲတယ်ဓမြမတိုက်ဘူးလားတိုက်တယ်ကျဲတိုက်တော့တိုက်တယ်ဘုသူ့ကိုလေဘုသူ့လေနင်ဘုလေစူရီမင်းနေမကောင်းဘာဖြစ်လို့မင်းချီပေါ့အနုပညာတသားလေးချီကြတော့တုံးသွားဟုတ်လေဘယ်လိုလဲဟယ်လိုဖရီတကယ်လေးနေမတနာလို့ဒီလိုနေနေလာတယ်လို့ရှင်တော်ပဲဖရီဖရီအောင်မသိတော့မအေးဘေးလားဘာလို့ဖရီတော့မသိဘူးလားဖရီဘာလို့ဟာဘယ်လိုသိလို့မသိဘူးလားအခုဘာလို့ဖရီဆိုတာမသိရင်မသားဖရီဆိုတာမင်းတို့စစ်မြေပြင်ရောက်နေပြီလေစစ်မြေပြင်ရောက်နေပြီလေမတ်တံပါဟုတ်သူကိုယ်တော်နဲ့မရင်ကြည့်နေတာပါသတိတော့မသိဘူးလားသတိဆိုတာမသိမှချင်မှာလားသတိဆိုတာပေါင်နှချောင်းဆွဲစီအဲ့ဒါသတိပေါင်နှချောင်းဆွဲစီသတိဟုတ်တယ်အာချီမစီရတိုက်ပြီလားတော်သေးတယ်ဗောသိချာလို့မင်းတို့သတိတော့မလုပ်ကြကြဘူးရတယ်ရတယ်ခွေရောသတိလို့စမ်းခဏနေဦးတယ်မှာကပ်ပလီယူနေတယ်ဟောဘကမိုင်းယူနေတယ်မို့ဘယ်လိုကပ်ပလီယူနေမဲနေလို့ဟောဘကကရုံးဘာသာနဲ့ရဲပေါ့ကရုံးကြီးဘာသာချက်စမေးမရှိဘူးဟာ။ကျွန်မကြီးအဲ့လိုပဲအမောနေပြီးခေါ်တာ။တတိလောက်ပါမလား။တတိလောက်ကျင်း။ဟိနေတော့ဟိနေတော့ဟိနေတော့ဟိ။မူးပြမူးနေတာမဟုတ်ဘူး။အမတ်စင်ကြီးနေတယ်။တတိဆိုတာမသိမသား။ဟုတ်ကဲ့။တတိဆိုတာပေါင်နှချောင်းဆွဲစီအဲ့ဒါတတိ။အော်ပေါင်နှချောင်းဆွဲစီတတိမသိ။ဟုတ်ကဲ့။အလုံးတတိ။တင်လမ်းပါသား။အဲ့လောက်ဆက်စလူထားနေတယ်ပြန်။လူလည်းဝင်လို့ရှင်တော့ပေးလမ်း။ကမ္ဘာကိုကြည့်ဖို့ထိုင်မလို့ဘာလို့လုံးလုံးမလဲမပြောဘူးလုံးပြန်လာမှာသိတယ်ခါပြန်လာမှာမင်းလေကျိုးရမသိကျိုးသွားအေးရပဲစေဖို့တောင်းပဲဟဲ့မရီဆိုတာမသိမတာဟမ်ပရိယာဝါပြီအလုံးစတာမတတ်တာပါဦးဇာမတတ်တာစေရင်ဖို့ပိုင်နေနဲ့အောက်ဘလိုရောတတ်တာဘလိုရောတတ်တာဘာလို့တတ်တာတော့မသိရခွာမသိဘူးလေတတ်တာဆိုတာပေါင်ကားရဲ့တတ်တာလေအော်ပေါင်ကားရဲ့တတ်တာပေါင်ကားရဲ့တတ်တာခါကျွန်တော်ကားကြည့်ဦးကားကြည့်เออเสียเองนะเว้ยเสียปองก้าเนี่ยตัดตาแท้ล่ะไอ้เจ๊ดาโซจนเอี้ยจี้รออยู่เปลี่ยนเมียวมาปองก้าเนี่ยตัดตาเลยพุ่งนี่ไผนี่บาดิตัดตาเลยไผอ่องนี่บาดิอ่ะตะชะก้าจีนะตัดตาฮะตะละตัดตาอยู่เนี่ยมะก้าอะเลมาตะละลงอย่างจั่นนี่อ๋อพุ่งนี่ตะโซกระบองดะดิยอดามาโอ้ดาตะชะแท้ล่ะอะโลตรีนี่ทําไมเราดูเช่ท้องมาบลูอีโหลชามาเซเนเซ่ไม่ในท้องกูท้องไม่อยากอูนี่แล้วเนี่ยเราดูเช่ท้องฮะအဲ့ဟောမလို့ရပြီအလုံးသတိဟိဘယ်နဲ့လုံးလုံးရှေ့ထုတ်ဟမ်မင်းမင်းဟမ်ဘယ်နဲ့လုံးလုံးရှေ့ထုတ်ဟမ်မင်းမင်းဟမ်နောက်စီရှေ့ထုတ်ဟမ်ဟာနောက်စီဘယ်လိုလုံးရှေ့ထုတ်မလို့ဆက်မစင်းနဲ့နောက်စီရှေ့ထုတ်ဟမ်အော်ရပါပြီရပါပြီအလုံးသတိဟိနောက်စီရှေ့ထုတ်ဟမ်မင်းမင်းဟာလောက်ပါအောင်လောက်ပါအောင်ဟာအားလုံးတိဘဘလာမြောက်ညဘလာမြောက်ဘယ်ချေမြောက်ညာချေမြောက်ငါတို့ပတ်ပြင်းနေရမယ်ဘယ်လိုဖြစ်မှုကြအကုန်လုံးမြောက်တော့ဘာနဲ့သွားထောက်မညာလည်းသာဘဲဦးကြီးကွဲကုန်ရှိတယ်ဟာနဲ့ထောက်ပေါ့ကြောက်လို့မင်းတို့စိတ်နေပြန်ရောက်နေပြီစိတ်နေပြန်ရောက်တော့ဘုရင်မင်းတို့တွေမိန်ကြခဲ့မယ်ဟုတ်ကဲ့မိန်ကြခဲ့မယ်ရဲဘော်တို့ဟာရဲဘော်တို့ဟာဖြစ်တယ်လို့ဟုတ်ကဲ့ဘုရင်ဟာလည်းဝိရဝိမဒနာတော့ရဲဘော်တို့ဟာ
现在我都好听了都。不一样嘞，不一样吧嘞。本来我俺干啥了？没有的，谁没有的没？没有，没有的，谁也你妈干了没？我讲，现在我谁也没那没不听话了。不都，不露肉，不露肉哈。哎，好的，现在我没白说嘞。真的，欧美语啊。欧美语啊。欧美语啊。好的。原来没欧美语啊？呸，那没。乌欧美。阿妹那妹，多欧了。妹那妹，欧弟。欧没有欧妹，欧个娃嘞嘛。都那来点个龙女嘞。爷们，妹那妹别要嘞。我你谁不讲我？谁不讲我？妹那天讲了，谁不讲我？妈妈不没要的哦，不没要的，妈妈不没要的。妹别要嘞，爷们。真的。但现在都要嘛，不会。没跟我离别的，中了中了，离别的。俺说话叫现在现在嘛么高了，这种原来没有表现现在嘛，古车的奥秘都。这也都要吧不？没陪那没。没吃素吧？哈哈。陪那没没吃素，没那没。导演官。哈哈。没那没。刀龙的刀。哎呀，没哪哪都没干的。哎呀，那没烧过一个嘛？第二顶牛里面嘛。小宝，好，同学们，四百米要准备，三组的，三组的，小宝，先嘛，啊，不行，弟弟们都在别位，八分钟，小毛妹，阿大爷，小毛妹漏不啦？小毛现在阿大爷呢，你也都在别位干嘛呗？小宝，先嘛，三组的都在，喂，先嘛，快点跑。啊，快点跑，我干嘛啦？快点跑，叫来加龙的东西的，小宝，三组的，三组的，别。没弄的干了，俺把腰背养没了。小宝，先把烟抽的，好个老妹。一，单牛，单牛，母牛，配腰牛，美牛，花牛哈。你昨天在骗哪了啦？俺妈的，这家老板。我有你，小宝，先把烟抽的，一，单，小宝谁来？没有满多少杯？哪满多少了？你也不在过门呐？啊。啊啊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 这边了啊，下面现在单手啊里，哦，单手啊，哎里，还压不压不下？别没，来宝弟，单啊，没哦，这边走啊，阿达，没啊，沿途别的鸡蛋，沿途没别的鸡蛋吗？不，我叫侬别的鸡蛋，没啥吧？好给，来宝弟，单，没咯，沿途还叫侬别的都不一样。没啥吧，还有啊，哦 ，OK OK， 一，单啊，没有，单米头，他沿途没有别的鸡蛋吗？不，没有沿途别的鸡蛋，沿途别的鸡蛋，没啥吧 ，OK， 一，单，没有，沿途别的啥？啊，咋沿沿途没，沿途没别的鸡蛋，别的别的，好的，要别，这个别买这个对。他对楼顶小女阿达为啥那楼包干啊一瞧为啥那楼包多啊那我再等我这样我台有沙龙猫的台你对了对了沙龙猫没给你啊爷爸呀没办法阿们给你爷爸 OK 没有负担的谁我的阿龙公司要杀不了你完了呀不一没弄不成的，谁家的谁的养啥了？没办法，俺们给那爷包。OK。今年谁用的未必人家用的你的爷包？表弟阿姨我不，人家用的未必谁用的你的。不会，
Cina ni lalu ni bapa mami ada ubi, ni lalu ni piala ubi. Kau tak memang buat sih dengan piala ni. Bapa mami ulah piala ni. Ya mo. Eh, ubi, mesti suela suli ya. Mesti kau bawa juga ni ada ubi buat sih dengan kau ini lara malah. Mau ubi? Mesti piala lah. Ami piala lah. Kami ubi, kami ya mo. Ya. Mesti bejoh ali ya mo. Cina, pemang itu dah apa buat sih? Mana mami? Mau dua boy, wait, amai, mati nyok. Nosomu, ngasal lah orang pihane. Okay, nosomu ma boy, ba. Kamu mimpi apa? Mimpi kini mai nosomu ni mana? Minu, iman aku tu yau, tapi ngasal lah dek doa. Kamu buang alam mana? Banyak telakan ni jadi kunci pintu mana? Mian ngata. Tale. Pepe. Yo. Pepe lagi apa? Pepe. Pepe. Terus macam ni kalau cerita lah. Pepe. Tale. Tale. Pepe. Tapi jual itu tay. Dah, dia mahu dulu apa, Pepe? Ini nama, cuma nama. Ia mau mahu dulu apa, boy? Mereka main nama, kaya mai, nyosong apa, boy? Dah. Kamu mimi ya, boy? Cuma nama. Mereka dia mahu dulu apa, lagi masih latar. Mereka main nyosong mulai ngan. Kau yang mau bina mah banyak terlalu banyak. Kau si kucu pipi meong melera. Mereka ngada. Abu, ah, ane deh. Ya dia faham mah, pih sosio. Abu, tadi, mereka yang awal itu, cino, dia mau dulu apa? Mereka main nama nyosong mu, ah. Don't get it, don't get it. Show it. Shut up, boy. May I show the building? I didn't look at me. May I mean, I may. Can you imagine? No, some. Bah! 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 เอามาเลยที่มันเนี่ยฉันรู้กี่คนเลยเอามาสิสุดที่ฉันเนี่ยช่วยพลันนะครับแต่ผมไม่เบียร์แล้วคงแต่ลีเนี่ยเอาไปหรอเรียนรู้ช่วยเรียนรู้เข้าไว้ช่วยยังเราจะสุดไปช่วยกับมีเบียร์ I'm a little bit of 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 a